ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဘုရားတော်သည်အစဉ်မြဲတည်တော်ကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြတော့ဒီနေ့လောကတော်အဖြစ်ဆွေးနွေးတင်ပြခြင်းနဲ့အကြောင်းများကိုစာမပြည့်ခင်မှာကျမ်းစာတော်များတစ်ချက်ကိုဖတ်ပြမှာဖြစ်ပါတယ်တောလေအကျဉ်းခန်းကြီး၁၁အပိုင်းငယ်၁ဖြစ်ပါတယ်တောလေအကျဉ်းခန်းကြီး၁၁အပိုင်းငယ်၁တဖန် လူများတို့သည်အလိုတော်မရှိသောမြည်တမ်းခြင်းကိုပြုကြသဖြင့်ထာဝရဘုရားသည်သူတို့စကားကိုကြား၍အမျက်ထွက်တော်မူ၏ရှုတော်မူသောမိသည်သူတို့တွင်လောင်၍တတ်အစွန်နားနိုင်ရှိသောသူအချို့တို့ကိုသိစေ၏နှုတ်ဝတ်တော်၌ဖျားရှင်ကောင်းကြီးပြပါစေနှုတ်ဝတ်တော်အတွက်ဆက်ကအနံရရအောင်အဖဘုရားသခင်ချိန်၌ခရစ်တော်ရှင်ထံဆက်ကအနံနှင့်နှုတ်ဝတ်တော် ကျမ်းစာလေ့လာခြင်းစီစဉ်ကိုသားတို့အစားပြုတဲ့အခါမှာလေအဖဖျားခင်ကိုယ်တိုင်လင်းပေးဖွင့်ပြပါမည်ကြောင်းဆုတောင်းအနံပါတယ်ဝင်ကားမဲ့သားတတတာတိုင်းရဲ့နှုတ်ရှာဘလတ်ကိုလည်းကိုတော်ဖျားသစ္စာပလာဖြစ်သုံးပြပါမည်ကြောင်းဆုတောင်းအနံတို့လေ့လာခံရမဲ့သားမိချင်းငယ်ရချင်းစီတိုင်းတတတာတိတိပေါ်မှာသင်ရှင်တော်ဝင်တော်ဖျားရှင်ရဲ့လင်းပေးခြင်းဖွင့်ပြခြင်းပဲ့ပင်ခြင်းကိုယ်ပင်ခြင်းယေရ
ရှင်သခင်ယေရှုဖခင်နာမ၌ဆုတောင်းပေးရှာပြပါအချိန်တိုင်းနဲ့အမှုရလုံးဖို့ကိုရှင်ထအနံပါရင်တော့တော်နဲ့ဆက်ဆိုင်တဲ့ကောင်းကြီးမင်္ဂလာအစုံနဲ့ကိုလည်းတတသည်တည်ရရှိခံစားနိုင်စေအနောင်းကဖဖခင်ကောင်းကြီးပေးလျက်မဆပါမိကြောင်းကယ်တင်ရှင်ယေရှုဖခင်နာမ၌ခြေစွတ်ပန်းကိုချီးမွမ်းခြင်းနဲ့တူဆက်ကအနံဆုတောင်းပါရခြင်းအာမင်ဒီနေ့မှာကျွန်တော်တို့အနေနဲ့ ရွေးချယ်ထားတဲ့ကောင်းစင်ကတော့အလိုတော်မရှိတော့ညှိတန်းခြင်းဆိုပြီးတော့ကောင်းစင်တက်ထားတာဖြစ်ပါတယ်။တော်လည်းကျန်ခန်းကြီးစက်တေပိုင်းငယ်တင်လောက်ရောက်တဲ့အခါမှာကျမ်းစာကဘယ်လိုဖော်ပြထားလဲဆိုလို့ရှိရင်တဖန်လူများတို့ဒီအလိုတော်မရှိတော့ညှိတန်းခြင်းကိုပြုကြသဖြင့်ဒီနေရာမှာအင်္ဂလိပ်လိုဘယ်လိုရေးထားလဲဆိုလို့ရှိရင် complain ဆိုတဲ့အရာကတိုင်တန်းသည်တိုင်ကြားသည်ညှဉ်းညူသည်မချေမနှက်ပြောသည်ဝေဒနာကြောင့်ညှိတွားသည်စသည်အားဖြင့်အတိတ်ပဲဖွင့်လို့ရတဲ့အရာဖြစ်ပါတယ်ဒီဘက်ခေတ်ထဲမှာကျွန်တော်လှုပ်လှုပ်တဲ့ခါမှာပဲဖြစ်ဖြစ်တစ်ခါတစ်ခါမှာကျွန်တော်အခွင့်အရေးနဲ့သွားလာကျင်လည်တဲ့ခါမှာပဲဖြစ်ဖြစ် complain ဆိုတဲ့ဇကစုကိုအသုံးပြုလို့ရှိပါတယ် တနည်းအားဖြင့်မကျေနပ်တဲ့အခါမှာအဆင်မပြေတဲ့အခါမှာအကြောင်းတစ်ခုခုကိုတင်ပြရင်းတိုင်တန်းရင်းစသည်အားဖြင့်သတ်မှတ်လို့ရတာဖြစ်ပါအဲ့ဒီအရာထက်ပိုပြမတစ်ဆင့်မြင့်သောအရာကတော့ဘာလဲဆိုရှင် protest ကတော့ဘာလဲဆိုရှင်ဆန္ဒပြခြင်းဆန္ဒထုတ်ဖော်ခြင်းပဲဖြစ်ပါ ဒီဘက်ခေတ်ထဲမှာကျွန်တော်ဘာတွေအထက်ထပ်ဖန်ဖန်ကြားနိုင်လဲဆိုရှင်စန္ဒထုတ်ဖော်တယ်စန္ဒပြတယ်စသည်အားဖြင့်ကျွန်တော်နဲ့ယင်းနီးကျွမ်းဝင်တဲ့ဇကစုတစုကကျွန်တော်ရဲ့အနီးအနားပတ်ဝန်းကျင်မှာတွေ့နေမြင်နေရတာဖြစ်ပါတယ်ကျွန်တော်အင်တာနက်အဆက်ရှိတဲ့သူတွေ Facebook ဆိုတဲ့ဒီဆိုရှယ်မီဒီယာကိုအသုံးပြုတဲ့သူတွေအားလုံးဒီအရာကိုယင်းကြီးကျွမ်းဝင်ပြီးသားဖြစ်မှာဖြစ်ပါဆိုလိုချင်တာကဘာလဲပြဿနာတစ်ခုဖြစ်လာတဲ့ခါမှာ complain တိုင်တန်းကြတယ်တိုင်ကြားကြတယ်မကျေမနပ်ဖြစ်လာတဲ့ခါမှာအဲ့ဒီမကျေမနပ်မှုရှိလာတဲ့အရာပေါ်မှာအခြေပြုပြီးတော့မှ protest ဆန္ဒပြတယ်ဆိုတဲ့အရာတွေပေါ်ထွက်လာတာဖြစ်ပါတယ်ဒီနေ့ကျွန်တော်ဘာဖော်ပြပေးချင်တာလဲဆိုလို့ရှိရင် တော်လေကျန်ခန်းကြီး 17ပိုင်းငယ်1ကနေ3တွင်းမှာကျမ်းစာရဲ့ဖော်ပြချက်အရအလိုတော်မရှိတော့မြည်တမ်းခြင်းဆိုတဲ့အရာတစ်ခုကိုကျမ်းစာကဖော်ပြထားတယ်ဘယ်လိုလဲပထမကောင်းစဉ်အနေနဲ့ဖော်ပြရမယ်ဆိုလို့ရှိရင်မြည်တမ်းခြင်းသည်ဖယားသခင်အလိုတော်မရှိတော့အရာဖြစ်ပါမြည်တမ်းခြင်းသည်ဖယားသခင်အလိုတော်မရှိတော့အရာ ကျမ်းစာအဖြစ်ဘယ်လိုသိရလဲတဖန်လူများတို့သည်အလိုတော်မရှိသောမြည်တမ်းခြင်းကိုပြုကြခင်ထားရာဖျားသည်သူတို့စကားကိုကြား၍အမျက်ထွက်တော်မူ၏ရှို့တော်မူသောမိသည်သူတို့တွင်လောင်၍
that ason anai shi do tu acho do ko te si le yi lu mya do di mo shi a o he yue mo shi di thara phaya ko su taung phi mi nyin le yi thara phaya yi mi di tu ro rin lan do cha tho a yak ko ta be ra hu do a mi phi mhe le yi lu a mya Luriya Babsi Lesoshi, Allura Mashire, Nitan Chingu, Pure Duede. Taurapia, Tendoga, Shura Mudo, Mi, Turori, Laune, Pura Pipar. Aima Popia Hare, Complaints Ure, Zagazugu, Saint Jones Ure, Jana Dinashingablu, Neprint Halesoshi. Diluri Badam Sana Pia Lesore. ခยีရှိကိုတွားရတော့ကြောင့်ဖြစ်တယ်ပြောလေကျန်ခန်းကြီးတဲ့အပိုင်းရဲ့တက်လောက်ကိုကျွန်တော်ဖတ်မယ်ဆိုလို့ရှိရင်ကျန်စာကဘယ်လိုဖော်ပြထားလဲဆိုလို့ရှိရင်ဣတိလမျိုးသားတို့ဒီအဲဂရုပြီမှထွက်၍ဒုတိယနှစ်ဒုတိယနာပထမနှစ်၌သိနာတော်တွင်ပရိသတ်စည်းဝေးရတဲတော်မှာထာဝရဖျားဒီမောရှိအားမိန်တော်မူဒီကားဆိုပြောမှအစပြုထားတယ်ဆိုလိုချင်တာကခยี ထွက်လာတာနှစ်နှစ်လောက်ရှိပြီနှစ်နှစ်ကြော်သွားပြီဒီခီးစဉ်ကနှစ်နှစ်ကြော်သွားနေတဲ့ခီးစဉ်ဖြစ်တဲ့အခါမှာမောရှိရဲ့နောက်မှာလိုက်ပါလာတဲ့ဣဒရီလာလူမျိုးတွေသူတို့ညီတန်းညီတွားကြတယ်ဘယ်လိုညီတန်းညီတွားကြလဲဖျားပြောတဲ့ခါနဲ့ပြီးဘယ်တော့ရောက်မှာလဲလန်ခီးကလည်းကြွလိုက်တာ ဖြတ်လန်းကပွားလို့မရဘူးလားလမ်းလျှောက်ရတာညောင်းလာပြီငါတို့ပါလာတဲ့စားနေရိတ်ခါတွေလောက်တော့မှမဟုတ်ဘူးစသည်အားဖြင့်ညီတွားညီတန်းတာကိုဖယားတခင်ကြားတယ်ဆိုပြတော့ကျန်းစာကဖော်ပြထားတယ်အခုဖြစ်စကားနဲ့ဆိုလို့ရှိရင်လူငယ်တွေပြောလို့ပြောထားရှိတဲ့အရာရှိပါတယ်လမ်းပြောင်းနေပြီလမ်းပြောင်းနေပါလုံးလို့ဘာကံရမှမသိ လောက်တာလုံနေရတယ်ဘာမှအရာမထင်တော့ဘူးဆိုတော့အချိန်လေးမျိုးမှာလူငယ်တွေဘာပြောတယ်လဲဆိုရှင်လမ်းပြောင်းနေပြီကွာအဲ့ဒီအချိန်တိုင်းမှာလဲသူကြည့်ဒီတောနေရကြံခန်းကြီးစက်တစ်အပိုင်းငယ်တစ်ကနေသုံးမှာလဲအစ္စရေလလူမျိုးတွေဘာပြောနေလဲသိလားဖယားသခင်ရေကျုပ်တို့တော့လမ်းပြောင်းနေပြီတတိချဖို့ကောင်းတဲ့အရာတစ်ခုရှိတာဖြစ်ပါတယ်မကြခင်မှာခါနန်ပြည်ကိုစူးစမ်းလေ့လာရတော့မယ့်အချိန် ရောက်တော့မှာပဲဖြစ်ပါတယ်အဲ့ဒီအရာအတွက်တတိလက်လို့ဖြစ်ကြတယ်တော်တယ်ကြံခန်းကြီးဆက်သုံးပိုင်းငယ်တစ်လောက်ရောက်တဲ့ခါမှာဖယားခင်ကြီးခါနန်ပြည်ကိုစူးစမ်းလေ့လာဖို့အတွက်အမိန့်တော်ရှိလာတယ်ဆိုပြီးတော့မှဟောပြထားတယ်တရားနေပြမှာပထမတစ်ချက်အနေနဲ့ဘာဟောပြပေးချင်တာလဲ complain ညီတွားတယ်ညီတန်းတယ်ညီညူတယ်ဒီအရာတွေဟာအခါခတ်သိမ်းကောင်းတဲ့အရာမဟုတ်ဘူးအထူးသဖြင့်ဖယားခင်နဲ့ကျွန်တို့ရဲ့ဈာမှာရှိတဲ့ဆက်ဆံရေးမှာ အလိုတော်ကိုသိရလားအလိုတော်လမ်းထဲမှာသွားလာခြင်းလေရဲ့လားဆိုတဲ့အရာကိုပြန်လဲဆန်းစစ်ဖို့လူအပ်တယ်ဆိုတဲ့အကြောင်းကိုဖော်ပြပေးခြင်းတာဖြစ်ပါတယ်။ ဒါကြောင့်မလို့အဲ့ဒီအရက်ကိုဘယ်လိုနာမည်ပေးထားလဲဆိုရှင်တေဗီရဆိုပြမနာမည်ပေးထားဖြစ်ပါတယ်ဂျေဇုရခင်မှာရှိတဲ့ယုံကြည်သူရဲ့ဘဝတတာအတွက်လည်းဒီအရာကသင်ခန်းစာယူဖို့ကောင်းတဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့ဘဝတတာဖျားခင်ရဲ့အလိုတော်ဖျားခင်ရဲ့အကြံစီတော်ထဲမှာရှိနေရတဲ့အတိုင်းကျွန်တော်လှုပ်ဆောင်မှုတွေဟာဖျားခင်ရဲ့အလိုတော်အကြံစီတော်နဲ့မကန့်ညီဘူးဆိုလို့
Setting ma
အပိုင်ငယ်၁၃ပြည့်မှာပြောထားတဲ့အရာဖြစ်ပါတယ်အကြောင်းကယေရှုခရစ်တည်းဟူသောခြားလျက်ရှိသောတိုင်းမြင့်မှတပါအခြားသောတိုင်းမြင့်ကိုအဘယ်သူမျှမချနိုင်ထိုတိုင်းမြင့်ပေါ်၌ရွှေငွေကြောက်ကောင်တစ်တာမြက်ပင်ကောက်ရိုးများကိုထပ်ဆင့်၍တိဆောက်တော်သူရှိသည်များ အသည်သည်လှုပ်တော်အလုတ်သည်ထင်ရှားလိမ့်မည်အဘယ်ကြောင့်လဲဟုမူကားဖော်ပြခြင်းနေ့ရက်သည်မိအားဖြင့်ထင်ရှားစေလိမ့်မည်လူတိုင်းလှုပ်တော်အလုတ်သည်အဘယ်သို့သောအလုတ်ဖြစ်သည်ကိုမိသည်စစ်ကြောဆောင်ဆန်း၌ကိုတိုင်းမြေပေါ်၌ထပ်ဆင့်၍တိဆောက်တော်အကျဉ်သူ၏အလုတ်သည်မြဲ၏ထိုသူသည်အကျိုးကိုခံရလိမ့်မည်အကျဉ်သူ၏အလုတ်သည်ကျွမ်းလာ၏ထိုသူသည်အရှုံးခံရလိမ့်မည် တို့တော်လဲမိနေလို့တကယ်တော့သူဒီကယ်တင်ခြင်းတို့ရောက်လိမ့်မယ်အလုတ်အတွက်စုပေးတဲ့အချိန်မှာကျွန်တော်ရဲ့လှုပ်ဆောင်နေတဲ့အလုတ်တွေရွှေငွေကြောက်ကောင်းဆိုလို့ရှိရင်တည်နေမယ်ကျွန်တော်လှုပ်ဆောင်ခဲ့တဲ့အလုတ်တွေဟာတစ်တာမြက်ပင်ကောက်ရိုးဆိုလို့ရှိရင်ကွန်ဆူးလောင်ကျွမ်းရင်းခံရမယ်ကယ်တင်ခြင်းဆုံးရှုံးလို့ပြောတာပါဘုရား ကျွန်တော်လုပ်တဲ့အလုပ်ကမိလောင်သွားမှာဖြစ်ပါတယ်။ဒါကြောင့်မို့လောကမှာအသက်ရှင်နေတဲ့အချိန်ခါသမယမှာကျွန်တော်ဒီဖျားခင်နဲ့ကျွန်တော်ရဲ့စัจ ဖြစ်နေပြီဆိုလို့ရှိရင်ဖျားခင်ပေါ်မှာအမြင်ကြည်လင်မှုရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်တတိချက်ဖို့အချိန်ရောက်ပြီအဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်လုပ်တဲ့အလုပ်တွေမီးလောင်မှာစိုးရင်ရတာဖြစ်ပါတယ်ကွန်ပလိန်ကတနည်းအားဖြင့်ကွန်ဆူးလောင်ကျွမ်းစီဆိုလို့ကျွန်တော်ကပါလဲ အလိုတော်နဲ့မညီတဲ့ညီတွားညီတန်းမှုတွေလှုပ်နေတဲ့သူတည်အနာဂတ်ကာလမှာဘာဖြစ်နိုင်လဲကျွန်တော်ရဲ့ခရိယန်သက်တမ်မှာလှုပ်ဆောင်နေတဲ့အရာတွေလှုပ်ဆောင်ခဲ့တဲ့အရာတွေလောင်ကျွမ်းခြင်းနဲ့တူတမဟုတ်ခြင်းပြောက်ပြွားနိုင်တယ်ဒီအရာကိုသတိချက်ပြုံးမှာသွားလာခြင်းလေဖို့အတွက်တိုက်တွန်းဖော်ပြပေးတင်တာဖြစ်ပါ ဒုတိယပိုင်းကပါလေမိတန်းချင်းဤအရင်မြစ်ဖြစ်ပါတယ်တော့လေကျန်ခန်းကြီး၁၁လောက်ရောက်တဲ့အခါမှာအပိုင်ငယ်၄ကနေ၁၀အတွင်းမှာအဲ့ဒီအရာရဲ့တနည်းအားဖြင့်မိတန်းချင်းရဲ့အရင်မြစ်ကိုဖော်ပြထားတယ်နံပါတ်၁တစ်ချက်ကပါလေဆိုလို့ရှိရင်ယောနောခံရသောယုံကြည်ခြင်းကြောင့်ဖြစ်ပါပြီးဒီလလူမျိုးတွေအဲဂရုပြည်မှနေထွက်လာခဲ့တဲ့အခါမှာ သူတို့လူမျိုးကြီးပဲထွက်လာတာမဟုတ်ဖင်မှာအခြားခြားသောတပါးမျိုးသားတွေပါတယ်ဆိုပြမှာကျမ်းစာကမှတ်တမ်းတင်ထားပါဣသေလမျိုးသားတို့နေယောနောလျက်ပသောတပါးမျိုးသားအမျိုးသားတို့သည်တောင်းတသောစိတ်ဆွဲလန်းကြ၏တောင်းတသောစိတ်ဆွဲလန်းကြ၏ဣသေလမျိုးသားတို့သည်လည်းတပံကိုကျွေးလျက်ငါတို့စားစရာဖို့အမဲသားကို အဘယ်သူပေးလိမ့်မည်နည်းတနည်းအားဖြင့်အဲ့ဒါကဘာကိုပြောနေတာလဲတပါးမျိုးသားတွေလည်းအတူတူထွက်လာသောညာလဲအဲ့ဒီတပါးမျိုးသားတွေပါဝင်ပတ်သက်ခြင်းကြောင့်တနည်းအားဖြင့်ယုံကြည်ခြင်းအရာမှာယောနောကြီးခံရတဲ့အခါမှာဖယားကြီးရဲ့သာသမီဖယားကြီးရွေးကောက်တဲ့လူမျိုးတော်ဖြစ်တဲ့ဣသေလအမျိုးတွေတပါးမျိုးသား တနည်းအားဖြင့်ဖျားသခင်ကိုမတိကျွမ်းတဲ့သူတွေနီးတူစိုးရိမ်ပူပန်မှုတွေပြင်းပြလာတယ်ဆိုတဲ့အကြောင်းကိုကျမ်းစာကဖော်ပြထားတယ်။ကျွန်တော်ရဲ့ယုံကြည်ခြင်းဟာကျွန်တော်ရဲ့ဘဝတတာကိုတဆစ်ချိုးပြောင်းလဲစေတဲ့အရာဖြစ်တယ်လို့ကျွန်တော်ရဲ့ယုံမှားခြင်းကလည်းကျွန်တော်ရဲ့ဘဝတတာထဲမှာရှိတဲ့စိုးရိမ်ပူပန်မှုကြောက်ရွံ့မှုတွေကိုတိုးပွားများပြားစေတာဖြစ်ပါတယ်။ ဣသေလလူတွေနဲ့ယောနောပြမပါလာတဲ့တပါးမျိုးသားတွေသူတို့ဆွဲလန်းတဲ့အရာကလောကယာဖြစ်မှာဖြစ်ပါတယ်။တနည်းအားဖြင့်ဒီအရာကဘာနဲ့ဖော်ပြလို့ရလဲဆိုရှင်ရှင်မသက်ခရစ်ဝင်ခန်းကြီး6မှာပါတဲ့အရာ
มาเจอเขาไปใครชาวไปไงต้องเด็ดที่การนี้ประมาณต้องเด็ดนี่ตัวพัดเด็กขามาเชียงรายก็ไม่รู้พบยังไงทุกอย่างเบ็ดตัวสาดเอาอย่างนี้เบ็ดตัววิ่งอย่างนี้กูยืดมาโซยยานี่ทุกอย่างยาวตัดหน้าปะลุลุดีชาพีตัดใจทุกอย่างยาวตีนดูดีอ่ะต้องลุจังกู กางเงินภายในสีดอมดอตีนดอบาลีตีดอเจ้าหน้าครับดมติกาลังเป็นพี่น้องนะเป็นลูกสาวยามเป็นลูกวิยามเป็นสุราโซยิงเสียมาลูกที่อายุชาพูมีเจ้าหน้าตาดนาบาลีแต่เนี่ยพี่พยายามก็ไม่ตีเรื่องลูกเรื่องเล่าเตะกิสซาลูอาชีพชัวร์พี่น้องนะคุยอ่ะ นักเชี่ยวการเลยทุกอย่างนี้ก็ตีโนดีอัตโนโลจังกูกางเงินบนนั้นสีดอมดอตีโนพาดีสีดอมอีจันนุ่ยลูอัดเจลูอัดเชอาลงกูจันนุ่ยกางเงินบนนั้นสีดอมดออับบะสีเลยแล้วไม่เลี้ยดกันละจันนุ่ยยงจีจิงกูเปลี่ยนเลยสั่งเสีย 把文件嘛收人家讲，不管人家讲，喵喵嘛是心里的皮包，但比买来第二的拽，没收人过，怕人家表他嘞，没靠谱啦。要你认得的嘛，要拿人看那样看的喵，就拿到的老干嘛是的，老干那里都收人不办不的，既然不嘛。 พยายามตัดสินพยายามเห็นตัดสินสูเรวิธีตัดเล็กขนาดนี้จันโอยพอจะทำมาเปรียบสู้ตัวจัดเต็มมีแต่เนี่ยยิ่งจะก้าวหน้าขยันเลยอยู่ที่เชียงพิบาร์นับเชื่อกับอะไรดูดีบ้าง complain นี่ตัวนี่แต่นี่เลยอันนู้นเราไม่ใช่นี่แต่นี่เลยบ้าจังเปรียบยากเลยสูสิยังเย็นมุกเกนเนี่ยเส้นลงยาพิบาร์ ตอนแรกยังคันยิ่งเสด็จไปยังงานนี้จะเสร็จด้วยกูจีเรียกมาพยายามคิดเปลี่ยนเสียงไปเนี่ยมันนั่นบอกไอ้มันนั่นบอกด้วยเจ้าดอกชิมวายาเมษาจงคันปีมาวายาสาเกเรียริโกเปลี่ยนแต่งดับประมาณเปลี่ยนอะไรปงสังกูจะน้องพับยาเด็กเอวุปยินัยอโลเลียงสายาดอกงาตา ตะควาดีพยาดีเจ็ดตัวอันนี้อพิวอายยังอันยมยูรู้กูเอาไม่เกี่ยวเอกรูปีมาดูดิงาดีดิตาดีตะควาดีพยาดีดิเจ็ดตัวอพิวนี่ดิอายยังดิดิอะไรกันตัวอันลูเลี้ยงสายหามพบปะจงคันบรมะจงคันนามะบรรลุขยันทำมิซาจงคัน บาลูกข้ามามายากเลยเป็นมาไม่ได้ยงสายสาต้าบรมะตุนยาลูกกูลูกบรมะอัตชิงยาเรดูดิฉันนายมาดูรูปภาพย่อเลยเอ็กรูปีกาดุงะมารู้สายเนี่ยตายงานนี่ตะควาดีพยาดีนี่เจ็ดตัวอพิวอันนี้นี่อายยังอันยมโยอันยมโยของเราเอาไม่ได้ เจ้าพยาธิเป็นสิ่งเปรียบมานะโมมานะโมกูจะรอดูเบลโลพิจิตรเนี่ยยังคุ้มงาดูอัตติอาลีอ่ะงาดูอาโกนีบีอาเจ้าโตเมพระเจ้าเนี่ยอีมานะโมอีมานะมาดบ้าแต่สมรคุกุมยะมันมียะมานะเป็นสายลุงงาดูอาเจ้าโตเม มันนั่นดีนั่นนั่นสิเนี่ยตู่ยี่บาดเดล่าติสิเกิดอสิพี่ลุงยาโรดินเล่เลี่ยมันนั่นกูสุดเตยยี่ส่งนายเจ๊เชนทาวน์ยิงกูปิ้วปิ้งมาโอ้นี่ปิ้วใจมุกปิ้งกูเลยลุกใจอายาดานีมุสิจอนี่ตู่ดอายาดานีตู่อีอายาดานีมุสิจออายาดานีตู่อีสักครั้งที่อายาไหน Nya kha tni ni du cha ta yi.
जेरो माने सोरा गबाबो मा अचें फी आफी इत्रीला लुम्यो गा लोए भी अबे दू टऊ टयाक का म्या मसा बूरे असा सा तम्यो फिप बा पाइसन शी नाओ वे लो मया वे सा जी नाओ वे सा लो मया रे हा म्यो जान लो सा लन सिया गा बा ब्यो था ले 98 खु म्या दो सा लन बाई 95 को ची दे खमा အကြောင်းမူကားအထက်မိုးတိန်တို့ကိုမှားထားတဲ့ကောင်းကင်တကားတို့ကိုဖွင့်၍သူတို့စားစရာဖို့မာနတ်ကိုမိုးရွာစေသဖြင့်ကောင်းကင်ဆန်စပါးကိုပေးတော်မူသည့်ဖြစ်၍ထိုသူအပေါင်းတို့သည်ကြီးမြတ်သောသူတို့၏အစာကိုသုံးဆောင်၍ဝါကြောစွာစားရမည်အကြောင်းပြုတော်မူတော်လဲသူတို့သည်ဖျားသခင်ကိုမယုံကြည်ကဲ့တင်တော်မူခြင်းကျေးဇူးကို မကူစားပဲနေကြ၏ဖျားမလားကောင်းမြတ်လေနှစ်နှစ်တာကာလသူတို့အသက်ရှင်တဲ့နေထိုင်ဖို့အတွက်ပြင်ဆင်ပေးတဲ့အရာမာနမုတ်ကဘာဘာမှဘာမှမစားဘူးပေါ့ကျွန်တော်လည်းမစားဘူးပေါ့ဒါပေမဲ့ဖျားသခင်ကိုတီးခဲ့ဖျားခင်ရွေးကောက်တဲ့ဣတရီလအမျိုး ၏ မာနမုတ်ကိုဝဝလင်းလင်းစားဘူးလေကျန်းစာပြောတဲ့အတိုင်းပြောရမယ်ဆိုရှင်သူတို့တွေရဲ့ဘဝတတားထဲမှာဒီမာနမုတ်ဖျားခင်ပြင်ဆင်ပေးတဲ့အရာပေါ်မှာရောက်ရဲမှုမရှိဘဲနဲ့မှသူတို့ကြုံခံပြီးစားတောင်းရတဲ့အရာတွေသားတွေငားတွေတခွားသီးတွေဖယဲသီးတွေကျက်တော်အဖြူအနီးတွေဒါတွေကိုအောင့်မေ့တန်းတရင်းထဲမှာ เจซูတော်ကိုလစ်လူရှူကြတယ်။ညီတန်းရဲ့အရင်းမြစ်မှာအပိုင်းတစ်ပိုင်းရှိတယ်။ပထမကရုပ်ကြည့်ခြင်းရောနောခံရတယ်။ဒုတိယပိုင်းကဘာလဲ။ရောက်ရဲမှုကင်းတဲ့စိတ်နှလုံးနဲ့သွာလာခြင်းလေကြတယ်။ဒီရာအဖြစ်ဘာသင်ခန်းစာချုပ်လို့ရတယ်။ကျွန်တော်ရဲ့ဘဝတက်တာထဲမှာနိုင်ငံတော်နဲ့ဖြတ်မှတ်ခြင်းတရားကိုရှေးဥစွာရှာကြလို့ နောက်မှထိုရာများကိုထိုက်၍ပေးတော်မူလတ္တန်ဆိုတဲ့ရှင်မတ္တေခုနှစ်ခန်းကြီး၆ဘက်ငယ်33မှာအရှင်ရှုမိတ်မွက်ခဲ့တဲ့စကားပေါ်မှာယက်ဒီဘုရားမှာသွာလာခြင်းလေချမ်းရအောင်ထိုရာအလုံးပိုင်ဆိုင်ခွင့်ကိုဖျားခင်ကျွန်တော်ကိုပေးပြီးသားဖြစ်ပါတယ်နိုင်ငံတော်နဲ့ဖြတ်မှတ်ခြင်းတရားကိုရှေးဥစွာရှာပါနောက်မှထိုရာများကို ထိုက်၍ပေးမယ်ဘယ်လိုပေးမလဲထိုက်၍ပေးမယ်ဒီအရာပေါ်မှာစိတ်ချမှုအပြည့်ယုံကြည်မှုပြည့်နဲ့သွားလာခြင်းလေဖြစ်တကလားကျွန်တော်ရဲ့အသက်ရှင်ရင်းသည့်လောကဓာဏီတူစိုးရိမ်ခြင်းပူပန်ခြင်းတွေပေါ်မှာယက်တည်ခြင်းမရှိဘဲနဲ့မှာဖျားရဲ့ကောင်းမြတ်ခြင်းပေါ်မှာယက်တည်ပေါ်မှာခြေစွတ်ချီးမွမ်းရဲ့သွားလာခြင်းလေဖို့အတွက်ကျွန်တော်ဒုတိယချက်နဲ့ပေါ်ပြပေးချင်တာဖြစ်ပါတယ် တတိယချက်ကပါလေတတိယချက်သည်မြည်တမ်းခြင်းဤလွမ်းမှုဖြစ်ပါတယ်ဆိုလိုချင်တာကမြည်တမ်းခြင်းသည်ရံဖန်ရံခါ၌ဥစ္စာဥရွဲ့ပြုတော်သူတနည်းအားဖြင့်ပြဿနာကိုဥစ္စာဖြေရှင်းတဲ့သူကိုပင်လျှင်ကူးဆက်ပြန့်ပွားတတ်သောယောဂတစ်မျိုးလို့ခေါ်ဆိုထိုက်တယ်ဆိုပြမှာဖော်ပြပေးခြင်း မီတန်ကြီးဟာလွမ်းမှုခံရလို့ရှိတာတတိယအကြောင်းဖြစ်ပါတယ်တောလေကျန်ခန်းကြီး7ပြိုင်ငယ်7ကနေ14မှာတွေ့ရတဲ့အရာဖြစ်ပါဆိုတော့တောလေကျန်ခန်းကြီး7ပြိုင်ငယ်7ကနေ7လေးတွင်မှာဘယ်လိုဖော်ပြထားလဲလူလူပရိသတ်ကြီးရဲ့ ညီတော်မိတန်းကြီးဆိုတဲ့အရာကသူ့စီကိုပါလွမ်းမိုးလာတယ်ဆိုတဲ့အကြောင်းကိုကျမ်းစာကဖော်ပြထားတယ်။အပိုင်ငယ်7ကိုစတော့မှကြည့်ရခါမှာတွေ့ရတယ်။လူအပေါင်းတို့ကိုထမ်းစီဟုသူတို့ကိုကိုတော်ကြုံပေါ်မှာတင်၍အဘေကြောင့်အကျွန်ုပ်ကိုညှင်းစေတော်မူပါသည်။အဘေကြောင့်ရှေ့တော်၌မျက်နာမရပဲနေရပါသည်။ तू रो भोबी न्याय चेंसो रो मुदो पी दो द्वारी अठेंदी
नोजो तंगे वो सांग तके तो इलू डोगो पाइची वे सांग लो हु अचनो आ मेनो मुमी जाओ इलू अपाउंड डोगो अचनो दी को वो सांग मादलो वामी मादलो इलू अपाउंड आ चुएज या भो अमेदा गो अचनो दी अभेमा या नाइं बा अनी तूरो သူတို့ကအကျွန်ုပ်တို့စားစရာဖို့အမေသားကိုပေးပါဟုငိုကျွေးလက်အကျွန်ုပ်ကိုတောင်းကြပါ၏။ဤလူအပေါင်းတို့ကိုအကျွန်ုပ်တယောက်ထီးတာမဆောင်ရွက်နိုင်ပါ။ဆောင်ရွက်ရသောဝန်လေးလှပါ၏။အပိုင်းငယ်စတိကနေအပိုင်းငယ်စက်လေးအတွင်းမှာညီတွားညီတမ်းမှုရဲ့လွမ်းမိုးခြင်းကိုခံရသောမောရှိသည်။ ဘာဖြစ်လာလဲဖျားခင်ကိုမေကွန်ထုတ်လာအီလူအပေါင်းတို့ကိုအီလူအပေါင်းတို့ကိုဆိုပြမလေးချိန်တီးတီးအစ်ဇရဲလူမျိုးကိုယဉ်ညွန်းပြမအစ်ဇရဲလူမျိုးတွေအစ်တေလာလူမျိုးတွေနဲ့ပတ်သက်ပြမမေကွန်ထုတ်လာတယ်ဘာကြောင့်သူတို့ဟိုကိုထမ်းစေရတယ်လဲနောက်ချက်ကဘာလဲဆိုရှင်ကျွန်တော်သူတို့ကိုမွေးထားတာလားကိုဝန်ဆောင်ပါတော့ဖွားမြင်ပါတော့ နောက်တတိယချက်ကဘာလဲဆိုရှင်ကျွေးစရာဖို့အမေသားဘယ်လိုကျွေးရမလဲနောက်ဆုံးတစ်ချက်ကတော့ဘာလဲဆိုရှင်ကျွန်တော်တယောက်ခဲလုံနေရတာကျွန်တော်တယောက်ခဲဒိုင်ငံဖြည့်ရှင်းနေရတာတခါတခါမှာကျွန်တော်ရဲ့ဘဝတက်တာထဲမှာလဲဘာဖြစ်တယ်လဲဆိုလို့ရှိပေါင်းဝင်ကျင်ကတင်းရောက်လာတဲ့ ကွန်ပလိန်လို့ခေါ်တဲ့ညီတွားခြင်းနဲ့ညီတန်းခြင်းနဲ့တိုင်တန်းခြင်းနဲ့ရောက်လာတဲ့အခါမှာကျွန်တော်တို့ဒီလည်းမောရှိကဲတော့ပင်ဖျားခင်ကိုမေကွန်ပေါင်းဆောင်ထုတ်လာတတ်တယ်။တနည်းအားဖြင့် ဘစ်ချန်နက်စ်လို့ခေါ်တဲ့တနည်းအားဖြင့်ခါးတီးတဲ့မေကွန်းတွေထုတ်ပြမှာဖျားခင်ကိုတုံ့ပြန်လေးရှိတာဖြစ်ပါတယ်။နောက်ဆုံးဘလောက်ထိသွားလဲတလား။သေခြင်းလောက်အောင်စိတ်ပြက်လာ။တော့လေကျန်ခန်းကြီးစက်တေးပိုင်းစက်ငါးလောက်ရောက်တဲ့ခါမှာထို့သောအကျွန်ုပ်၌ပြို့တော်မူလင်၎င်းစိတ်တော်နှင့်တွေးတော်မူလင်၎င်း အကျွန်ုပ်ကိုအလင်းမြန်သေးစေတော်မူပါကိုစီးရဲ့ချင်းကိုကိုမသိမမြင်ပါစေနည်းဟုထာဝရဘုရားအားရှောက်ဆိုကိုတော့မြန်မြန်ပဲသေပါရကြတော့ဒီလုတ်ကြီးကိုဆက်မလုတ်ချင်တော့ဘူးဆိုပြမဖျားခင်အထားတဲ့အငန်းတာဖျားခင်အထားတဲ့အလုတ်ပေါ်မှာစိတ်ပြက်လာစိတ်ဓာတ်ကျလာဒီဟာကိုတွေ့နေဖြစ်ပါ ဖျားခင်ရဲ့အလိုတော်နဲ့ညီကျွန်တော်လောက်ကင်ရဲ့အလုပ်အဖယ်အလုပ်မျိုးကိုမစူပြောတာကျွန်တော်တို့ဆိုလို့ရှိရင်ဓမ္မဝန်ထမ်းအလုပ်ကုမ္ပဏီမှာအလုပ်လုပ်တဲ့ဆိုလို့ရှိရင်ကုမ္ပဏီဝန်ထမ်းအလုပ်ဆေးရုံမှာအလုပ်လုပ်တဲ့ဆရာဝန်ဆိုလို့ရှိရင်ဆရာဝန်အလုပ်ဌာနဆိုင်ရာမှာအလုပ်လုပ်နေတဲ့သူတွေဆိုလို့ရှိရင်ဌာနဆိုင်ရာနဲ့ဆက်ဆိုင်တဲ့အလုပ် ပညာရေးဘက်မှာကျောင်းဆရာအနေနဲ့ဖျားခင်အလုပ်ပေးထားတဲ့ဆိုလို့ရှိရင်လေကျောင်းဆရာအလုပ်ပေါ့ဒီအလုပ်တွေအားလုံးကဖျားခင်ကိုကျွန်တော်နဲ့ထိုက်တန်လို့ကျွန်တော်လုပ်နိုင်လို့ပေးထားတာဖြစ်ပါဖျားခင်ပေးထားတဲ့လုပ်ငန်းအပေါ်မှာကျွန်တော်မေကွန်ထုတ်ဖို့မသိဘူးဒါကြောင့် ကောရိန္သုရစာမှာကျွန်တော်ကြည့်ရခါမှာကောရိန္သုရစာပထမဆုံးအခန်းကြီး10ပိုင်း17မှာပါဖော်ပြထားတယ်လူ၌ဖြစ်တတ်သောစုံစမ်းနောက်ဆက်ချင်းကိုသာသင်တို့သည်ခံရကြ၏ဖျားခီလီတစ္ဆာနှင့်ပြည့်စုံတော်မူသည့်ဖြစ်၍သင်တို့မခံနိုင်သောစုံစမ်းနောက်ဆက်ချင်းကိုသင်တို့၌ရောက်စိတ်အံ့သောငါအခွင့်ပေးတော်မမူစုံစမ်းနောက်ဆက်ချင်းအရာနှင့်ကွာထွံ့မြောက်တော်လမ်းကိုစီရင်ပြုတ်ဖြစ်တော်မူလိမ့်မည် ရှင်ဘောလုံးကပြောပြခြင်းပါဖျားခင်စထားတဲ့အလုပ်ဖျားခင်အပ်ထားတဲ့အလုပ်ဖျားခင်တာဝန်ယူလိုက်နေ
ကျွန်တော်တို့ထွက်ပေါက်ရှာရမသွားလာခြင်းလေဘို့မဟုတ်ဘူးဖျားခင်ဒီထွက်မြောက်တော်လမ်းကိုပြင်ဆင်ပြီးတော့မှစီရင်ပြုတ်ပြင်ပြီးတဲ့ဖျားဖြစ်တယ်ဆိုပြီးတော့မှစိတ်ချမှုပေးနေတာဖြစ်ပါတနည်းကျွန်တော်တို့တွေ့ကြုံနေရတဲ့တိုင်းပြည်နဲ့ဆက်ဆိုင်တဲ့အချက်တွေရောဂန်ရောဂန္ဓရကန့်နဲ့ဆက်ဆိုင်တဲ့အချက်အတဲစီးပွားရေးနဲ့ဆက်ဆိုင်တဲ့အချက်တွေပညာရေးနဲ့ဆက်ဆိုင်တဲ့
सीएं प्यूबीएं पेनी रे सूर्य या बमा से छामुं ने त्वाला चिने वो चनो टाइटोंजे ना छिपा ना सोचे कावाले ना सोचे दी नीतन चिने शाल अपि छिपा दागो चनो तोले जंखानी सदे अपने सशिकानी में सदो ना तोले जंखानी सशे อปัญญ์เนี่ย37มา37งาด้วยมาป่าได้อาจารย์เฉ็ดดิบ่มาฉีกทางตรงมาสิญญ์มวยแกงด้วยจ้ะเนาะขอพยาไปจินน่ะဖြစ်ပါတယ်ဆိုတော့တောလေအကျန်ခန်းကြီး 阿婆哥哥擔心心姐姐叫了阿梅達哥殺下呀你聽都各阿梅達哥背了你你阿如今那你心哪都的參打完你家一呼我絕了表所的他拉皮家到叫阿梅達哥背了母的片聽都的殺下呀你這也那也 อเยนเสดาซ้าจะยามิหมอตีนุณคองเนกอเมธาถั่วล้วยยนต์ยาผิดติไตอองตะละปัดลงซ้าจะยามิจ้ามุกาตีนุรินชื่อดอมุดอทาราพยาโกตีนุติมะถิแม่เมียนปิゅเลงาโรติเอรุปิมาอเบจองถั่วลายะตะนีหุชื่อดอไนโอจุเลเปียวสู่จะบาบีตะกาหุหมอชีอาเม่งดอ လက်ရှိကြုံရတဲ့အခက်အခဲပြဿနာပေါ်မှာအခြေပြုတ်ပြီးမှငါတို့အဲခုဒီမှာပြန်ပြတ်မှကြုံခံရတာကမှကောင်းအောင်မယ်ဆိုတဲ့စကားကြောင့်ဖျားခင်ဘက်ကပြောလာတဲ့အရာကအမေသားကိုစားရမယ်အမေသားကိုငါပြီးမယ်ဘယ်လောက်ထိပြီးမယ်တင်တို့နှစ်ခေါင်းတွေကအမေသားထွက်၍ရွံစရာဖြစ်တည်တိုင်အောင်ပမာစကားရှိတယ်ပြန်ရင်းပြောရမယ်ဆိုလို့ရှိရင်တော့ สะโบนี่เอามาจุ้ยเมย์มาเปล่าอยู่ตะเมย์พะยาขิงก็ไอ้หลอกกูจุ้ยเมย์ลูกเปล่าน่ะผิดไปไอ้นี่อย่างประมาณหมอชีก็ไม่รู้ต้นเพียงหมอชีก็เลยอะจนุนี่ส่ายเนาะหลูหยอกจาบเอาฉอกเต็งชื่อจาดิพี่ล้วยโกรอก็ตะละซ้าเสียพอตูรุอาอเมธาโกงาต้วยมีหูไม่หนองกว่าดิกาตูรุโกจุ้ยจิงก็ต้อใส่ นัวซุตะโกตั่ยยาบามีลอโดมะหุวาซาจุยกินจิงกาปินเลงาชิตะเมียโกสุเวซียาบามีลอหุช่าวนี่ตันจิงเยลวนโมมุโกคันยะเดมอชีดองมะบาผิดละเนี่ยพะยาสกาปอมมายุมมาเดสิ่งเนี่ยต้องเปลี่ยนละดิฉิงนายมาบาตุยยาพะยาผินเบกสิกฉะมุปีเดทาราพะยาก ထာရာဖျားလက်တူတလို့ငါစကားတင်ညီမတင်ညီကိုတင်သိလိုက်ညီဟုမောရှိအားမိန်တော်မူသည်တောလေအကျန်ခန်းကြီး73မှာတွေ့ရတဲ့အရာဖြစ်ပါဖျားသခင်ကလက်တူတလားဆိုရင်ဖျားရဲ့တတ်ဆွမ်းနိုင်မှုကိုတင်ယုံမားနေသလားမောရှိဒီလိုပြောတာဖြစ်ပါတရား၅ခုမြောက်သောဆာလံမှာဆာလံဆရာကဘယ်လိုဖော်ပြထားလဲ เดี๋ยวงาก็เหมียวตัวสารันไปไง41 41ติตูรุดิตองดอขางงมะโกส่องแก่ส่องแก่รอหมู่ล้วยตูรุโกก้าวเงินมุ่งเนี่ยย่องเย็นสิรอหมู่อีเจ้าโกแลพ้วยลิดรอหมู่ทะเพียงเยดีถั่วล้วยต้วยฉอกดออะยะไนมิ่กแก่ดอสีตวาลีอีอะฉิกันหลูอะฉิดิผิดแก่ซ้าโบตอกโพอะยาอ้าลุงโกพะยาทะคินเกกะผิดสี
phie swan pe ni le so de chang mu sa lan sia ga mat tan tin tha de do do nya le chen lai phop pya che ko chu no pyan chi de kha ma phaya ye tat swan nai mu a paw ma yong ma de twet wan ne sia kaung ne a phit pyet de phit paw twa de so de chang mu chen sa ga that bi phop pya tha တော်လေအကျန်းခန်းကြီးစက်တဲ့ပိုင်ငယ်30တိက္ကနီ30နှစ်အတွင်းကြည့်မယ်ဆိုလို့ရှိရင်ထိုကထောက်ရာဖျားသည်လေကိုဆေလွတ်၍ငုံများကိုပင်လယ်မှာဆောင်ရွက်သည်ဖြင့်တပ်ပတ်လေတရက်ခရီးစီတိုင်တိုင်ကွာတော့အရက်တွန်း၌မြေပေါ်မှာဒုနှစ်တောင်ခန့်များစင်းစီတော်မူ၏လူများတို့သည်တနေ့လုံးတညလုံးနှက်ဖန်လေတနေ့လုံးထ၍ งงยาโกสุตินยาอีเนเนตึงดอดูดีเซฮอเมโกตึงยาอีตับปัดเลอะยะไนเผ่นท้าจาอีงงโซเรตะตวาก็ตะเนียเพียงเปียวเมซโลชิเต่เดมะเปลี่ยนไนตรุมาอะมีมะปาเรคามาตรุเปลี่ยนเนาะเปลี่ยนเนดาเมตรุโรดิ သူတို့ရီမန်းနဲ့ဒရိုက်ရှင်လို့ခေါ်တဲ့ဥတီယာတဲ့တဲ့ကိုမရောက်နိုင်ဘူးသူတို့ပြန်တော့ပြန်နိုင်တယ်ဒါပေမဲ့တနေရာတဲကိုစူးစူးဆိုက်ဆိုက်ပြန်ဖို့တတ်မှတ်ထားတဲ့နေရာတစ်ခုကိုစူးစူးဆိုက်ဆိုက်ပြန်ဖို့ဆိုတာမဖြစ်နိုင်တဲ့ကိစ္စဖြစ်ပါအဲ့လိုမဖြစ်နိုင်တဲ့ကိစ္စကိုဘုရားခင်ကဖြစ်အောင်လုပ်ပြီးတော့မှကျမ်းစာရဲ့ဖော်ပြချက်ကိုကြည့်တဲ့အခါမှာငုံများကိုပင်လယ
ตะนี้หลุเปล่าครับตะปัดเลยตะแยกขยีสีต่ายๆกว่าเวดออยัดตุนน่ะเนียอติจะกูเปล่าท่าเลยจาจีเนี่ยเนี่ยมาตั้วจ่าราหมดตั้งแยกอนีหน้ามาตั้วจ่าราหมดตั้งกะนี่ตะแยกขยีสีต่ายๆกว่าดออยัดตุนน่ะตะมะเตเนียมาตั้วเปล่ามาจาบี เมียปอมมาทุกณตองค้ําเนี่ยซินซีรออยู่ไอ้หลุผิดพูดสู่ราลวยได้ปีสังพ่อพญาขิงไม่ลุบไปยินดีกิษาอศีปีมาพ่อซ้อมมาเปล่าตัวเลยงงสู่รากตุเปลี่ยนเนี่ยเนี่ยมาเปลี่ยนเลยตั้วเนี่ยเนี่ยมาตั้วเลยตุมาอู้ติเจ็ดไม่ရှိพ่อตั้มมาท้าเนี่ยญาโหยောက်พ่อด้วยตั้มมาท้าเนี่ยมาตั้วจ่าพ่อด้วย พยาธิเลิกไปมาเว้ยอศีปีดาဖြစ်ပါတယ်တစ်ဆက်တည်းမှာစဉ်းစားကြည့်လို့ရတယ်အဲ့ဒါပါလဲဆိုရှင်ဘာလဲတတ်အနီးနားမှာမကြစေတာလေတတ်အနီးနားမှာကြတယ်အဲ့ငက်တဲ့တော်ဝါတွေကတည်သွားတာတည်သွားတာနေအမြအပုံနဲ့လည်းထွက်လာတယ်တတ်ထဲမှာ โยคะเมียนี่ผิดล่ะนี่ญูมุนี่ผิดล่ะในเนี่ยคําพระยาทิพย์นี่ดียาโจเมนต้อจ่องนาลิตะปะปะเลยตะแยกขยี้สิต่ายๆกว่าวีดออะแยกมางงนี่ก็ตั้วออกมาจาจิครับผิดไปดาใบแม้แลเจนสายพอปะเจยะบาทัดตุยะโตยาฤงงต้ากูไก่ฤมวามี ခါရာဖျားသည်သူတို့ကိုအမျက်ထွက်၍အလွန်ပြင်းသောဘေးနှင့်တန်ခတ်တော်မူဤတောင်းတသောသူတို့ကိုတကြိုရာထိုအရက်ကိုကိပြုတ်ဟတ်တော်အမည်ဖြင့်မှဲ့လေသည်လူများတို့သည်ကိပြုတ်ဟတ်တော်အရက်မှထွက်ပြေးလျှင်ဟဆာယုတ်အရက်သို့ရောက်၍နေကြ၏ကျမ်းစာကပေါ့ဗျာ ဖျားရတော့ပြီးတယ်ဒါမဲ့သူ့ရဲ့အလိုတော်နဲ့မဟုတ်ဘဲမှာအခွင့်တော်အားဖြင့်ရောက်ရှိလာတဲ့ငုံတွေကိုစားမိလိုက်တဲ့သူတွေဟာတဲ့ကဲ့ရွေမွားပြီခါရာဖျားပြီသူတို့ကိုအမျက်ထိတ်ပြီးအလွန်ပြင်းသောဘေးနှင့်တန်ခတ်နေ
ငုံနေကြလာဖရာရဲ့အလိုတော်ဟုတ်ဖရာရဲ့အခွင့်တော်အားဖြင့်ရောက်လာတယ်ဖြစ်ပါတယ်အဲ့ဒီရာဝန်တာအာရနဲ့ငုံကြီးပဲဖြစ်မလားငုံကျော်ပဲဖြစ်မလားလောက်ဘုရားမှာစားကြတဲ့သူအသက်ဆုံးရှုံးရကြတယ်ရမတော့ပြန်စားရတဲ့ဘာပြောလဲတုတ်တန်ကြခန်းကြီး 320 ထာရဗျာဤကောင်းကြီးသည်စီးစိမ်ကိုဖြစ်စေတိုက်ထိုစီးစိမ်နှင့်လဲဝန်းနေခြင်းကြောင့်ရောနှောတော်မမှုဝန်းနေစရာကြောင်းနေနဲ့ရောပြောလာတဲ့ရလက်ကဖယားသခင်စီကလာတဲ့ကောင်းကြီးမင်္ဂလာစစ်စစ်မဖြစ်နိုင်ကျွန်တော်ရဲ့ဇာတိဝရိအလိုကြောင့်ဖယားခင် အခွင့်ပြလိုက်တာပဲဖြစ်လာဖြစ်ကောင်းဖြစ်မယ်လို့ကျွန်တော်ဖော်ပြပေးတယ်ဖြစ်ပါတယ်ဒီနေ့နှုတ်ဘတော်အဖြစ်မိတန်းကြီးရဲ့ရလက်ကတော့မကောင်းဖျက်တက်ဆန်းနိုင်မှုပေါ်မှာစိတ်ချမှုကင်းရမသွားလာခြင်းလေတဲ့တက်တာဝန်းနေစရာကြောင်းနေရောပြုံးနေဒီရကိုသင်ခန်းစာယူဖို့ပဲဖြစ်ပါတယ် ဆိုတော့ကောင်းတဲ့အကျဉ်းခန်းကြီးစက်တစ်ခုကြည့်တဲ့အခါမှာအယက်နှစ်ပါးအကြောင်းမှတ်တမ်းတင်ထားတာပထမအယက်ကပါလဲဆိုရှင်ဒီဗီရဆိုတဲ့ရက်ဖြစ်ပါဘုရားသခင်ကိုစုံစမ်းနေမိတန်းနေဒီအရာကြောင့်ဖျားခင်ကြီးကမိကြဘုရားမှာဆုံးရှုံးရတယ်ဒီရန်ကိုတွေ့ရ အလိုတော်ရှိတဲ့ညီတန်းချင်းကိုပြုဘုရမဝန်းရည်အတွက်ပူပန်ကြရတဲ့အခါမှာထပ်ဘုရမကြည့်ပြုတ်ဖတ်တော်ပါဆိုတဲ့အရက်ပေါ်လာတယ်။ဒီကနေ့ဘုရမကျွန်တော်ပါဖော်ပြပေးခြင်းပါ။ကျွန်တော်ရဲ့ဘဝတတဖျားခင်ရဲ့အလိုတော်အကျံစီတော်ထဲမှာသွာလာခြင်းလေဘုရားမထီလိုအပ်လဲဆိုတဲ့အရာဖော်ပြပေးခြင်းဖြစ်ပါ ကျွန်ရဲ့နှုတ်ကထွက်တဲ့စကားဟာဖျားခင်ရဲ့အလိုတော်အကျံစီတော်နဲ့ကိုက်နေဖို့အများကြီးရည်ရှိတယ်။အဟိဗေးဆရာကဘယ်လိုဖော်ပြထားလဲ။ဟိဗေးဩဝါဒစာခန်းစက်တုံးအောင်ရောက်တဲ့အခါဟိဗေးစက်တုံးပိုင်းငယ်စင်္ဂါအပိုင်းငယ်16ကိုကြည့်တဲ့အခါ ထို့ကြောင့်ငါတို့သည်ဖျားခင်ဤကျေးဇူးတော်ကိုဝန်ခံရနှုတ်ခမ်းတည်တည်ဟူသောချီးမွမ်းခြင်းရစ်ကိုသခင်ယေရှုခရစ်အားဖြင့်ဖျားခင်ရှေ့တော်၌ပူဇော်ချကုန်။ကျေးဇူးပြုခြင်းဥစ္စာဝင်များခြင်းအမှုတို့ကိုမမေ့လျော့ကြနှင့်ထို့သို့သောရစ်ကိုဖျားခင်အားရနှစ်သက်တော်မူ၏။ချီးမွမ်းခြင်းရစ် နှုတ်ခမ်းတည်တည်ဟူသောချီးမွမ်းခြင်းဖြစ်ပါဆိုလိုချင်တာကဖယားခင်ပြင်ဆင်ပေးတဲ့အရာပေါ်မှာချီးမွမ်းတတ်တဲ့စိတ်တော်ဖယားခင်ကိုကျေးဇူးတင်တတ်တဲ့စိတ်တော်နဲ့သွာလာခြင်းလေခြင်းဟာဖယားခင်အလိုတော်နဲ့ကိုက်ညီတော်အရာဖြစ်တယ်လို့ကျမ်းစာကဖော်ပြထားတယ်။လာမယ့်နေ့တာကာလ တော်လေကျန်ခန်းကြီးစက်တစ်ပေါ်မှာအခြေခံဘုရမကျွန်တော်ရဲ့ဘဝတက်တာအတွက်လေဖယားခင်နဲ့ကျွန်တော်ရဲ့စက်ကြားမှာရှိတဲ့ယင်းဤကျွမ်းဝင်မှုကဘယ်လိုအနေထားမှာရှိတယ်ကျွန်တော်ဒီဖယားခင်ကိုအမြဲတမ်းကွန်ပလိတ်တက်နေတဲ့သူဒီလားဆိုလိုချင်တာကဖယားခင်နဲ့ကျွန်တော်ရဲ့စက်ကြားမှာရှိနေတဲ့ဆက်နွယ်မှုက ပြရီကိုစမ်းစစ်ဖို့လိုလောကသားနီးတူစိုးရိမ်ပူပန်မှုတွေကြီးလာပြီဆိုလို့ရှိရင်ကျွန်တော်ရဲ့ယုံကြည်ခြင်းပြန်လည်စမ်းစစ်ဖို့လိုလောကသားနီးတူကျွန်တော်တောင်းတမှုတွေလိုအပ်ချက်တွေများလာပြီလို့စိတ်ထဲမှာထင်မှတ်လာ
ကျွန်တော်ရဲ့စိတ်လုံးရောက်ရဲမကင်းနေပြီဆိုတဲ့အရာကိုတတိချက်ဖို့လိုတယ်။တနည်းအားဖြင့်မိတ္တဂျင်းဟာကုသပြန့်ပွားတတ်တဲ့ယောဂါမှာဖြစ်ပါတယ်။မိတ္တကြီးကိုလွန်မိုးခံရတဲ့ဒုတိယအနေနဲ့အသက်ရှင်ခြင်းလေးအနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီဖျားခင်နဲ့ကျွန်တော်ရဲ့စัจ ပလိတခါဖြစ်နေတဲ့သူဖြစ်ယုံများမကပဝင်းခြင်းကိုပါသဟဇာတမဖြစ်ဖင်းနေမှာတွာလာခြင်းလည်နေတဲ့ဖျားပုံရှုတ်ချကြကောင်းတဲ့အတ္တတာနဲ့တွာလာခြင်းလည်နေတဲ့ဆိုတဲ့အရာကိုဆင်းစားဆင်ခြင်မလုံးသိပြီးတော့မှဖျားခင်အလိုတော်ရှိရဲ့အရာတင်ယူပြီးတော့မှရှာဖွေပြီးတော့မှတွာလာခြင်းလည်ချရအောင် มีตั้นเจ้าหามีตั้วมีตั้นเจ้าหาอภิมโหพระยาคินเนี่ยอลูรอนี่ตั้วหลาจริงเลยเจ้าหาคริสต์เนี่ยเปียงเนี่ยบวชตัดด้วยสิมันเนี่ยอภิผิดดิเนาะนึกว่าตัวอภิไตตัววิงาปีกันเนี่ยวิงาจะบอกพระยาคินเนี่ยกล่าวชี้ไปดิอาเมน